ကျွန်တော်ကတော့ရွှေမန်းဦးချမ်းသာရဲ့တသက်ပဲဘိမျိုးသားလေးချမ်းကြီးကြီးဖြစ်ပါတယ်ခင်ဗျာ channel ကရုပ်တန်လိုင်းကိုအစင်မပြတ်ကြည့်ရှုအားပေးနေကြတယ်မိဘပြည်သူများခင်ဗျာမကြာမီချိန်တော့တည်းမှာထုတ်လိုက်တော့မီဖြစ်တဲ့တပည့်ဗန်တိုက်အစီအစဉ်မှာကျွန်တော်မောင်ချမ်းကြီးကြီးရဲ့နှစ်ပါးသောအကားလာလေးများကိုလည်းစောင့်မျှော်ရှုစားဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ Yeah, she be not here. Got it, the wind, the night.